The Nation Voice ကိုဖတ်ရှုနားဆင်နေကြတဲ့ပေါ်သားတွေအားလုံးပဲမင်္ဂလာပါ။ဆွေရီအဖြစ်ရှာဖုံမကပါမပြီးဘူးမိပါဆိုတဲ့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမကနိုတိုင်မိခင်ပါ။ပျော်ဘဝကလေးကရင်သားကြီးရဲ့အထက်မှာပါတဲ့အတွက်ကလေးမွေးပြီးချိန်မှာရင်သားကပူကြီးလာပါတယ်။ဒီဟာကိုပဲရှက်စရာလို့တနာကြီးသလိုဝေဖန်ခံရလို့စိတ်ထန်ရရခဲ့ပါတယ်။ကလေးနှုတ်ဖြတ်ပြီးသွားရင်ရောပြန်သေးသွားနိုင်ပါသလားရှင်တဲ့။ပြက်ပြီးသွားရင်လည်းလူရည်ထွက်ချင်တင်းနေတာကနည်းနည်းနည်းလေးမသိမသာရော့သွားတာပဲဖြစ်နိုင်ပါတယ်။သေးအောင်လုံးလုံးမရပါပဲ။ရင်သားကြွက်သားကိုအစီနှဲပြီးတော့ပိုကျစ်လက်သွားအောင်လေ့ကျင့်ခန်းတွေလုံးလုံးတော့ရပါတယ်။ပဝင်းကျင်ကဝေဖန်တဲ့စကားတွေကိုခေါင်းထဲသိမ့်မထည့်ပဲနဲ့ရင်သားကြီးတာနဲ့လိမ့်စိမ့်ပြပြတာနဲ့ဒါရိုက်မသက်ဆိုင်ကြအောင်သိအောင်ရှင်းပြပေးပါ။ညီမကိုယ်တိုင်လည်းမိခင်ဖြစ်နေပြီဆိုတော့ရင်သားတွေကကိုယ့်ရဲ့နောင်မျိုးဆက်တွေအသက်ဆက်ဖို့ဘလောက်ထိရေးပါကြောင်းနားလည်နေပြီဆိုတော့ကိုခန္ဓာကိုယ်ကိုကျန်းမာအောင်စောင့်ရှောက်ဖို့တာအဓိကထားစီချင်ပါတယ်နော်အိမ်ထောင်တက်သုံးနှစ်အတွင်းဆွေမျိုးတွေကြောင့်အိမ်ထောင်ရေးအဆင်မပြေလို့ခဏခဏစကားများရန်ဖြစ်ပြီးအိမ်မော်ကဆင်းကြပါတယ်ကလေးမရှိသေးတော့ပြသားမယ်ကျန်တိုင်းလမ်းခွဲဖို့ပြောပေမဲ့ယောက်ျားကပြန်လာချော့လိုက်ပြန်ပါသွားလိုက်ပါပဲဒါပေမဲ့ခဏခဏအဲ့လိုတွေရန်ဖြစ်စကားများနေရတာစိတ်အရန်ဆင်းရဲလာပါပြီကလေးအဖက်မတင်ခင်လွတ်အောင်ရုံထွက်ချင်ပါတယ်ဒါကြောင့်ဒီတစ်ခါကွာရှင်းစာချုပ်ပေါ်လက်မှတ်ထိုးခိုင်းချင်ပါတယ်ဘလို့စိတ်မပြုတ်အောင်နေရမလဲရှင်တဲ့မဘီကတော့မျိုးသားကလာချော့သေးတယ်ဆိုတော့သူကိုယ်တိုင်လည်းတကယ်တန်ရုံးစင်ရှိလို့လို့ယူဆရပါတယ်နှစ်ဖက်ဆွေမျိုးတွေအကြောင်းဖြစ်တဲ့ပြဿနာကအမျိုးတွေနဲ့အဝေးမှာဆိုရင်ကောစစ်ဖြစ်နိုင်သေးလားဒါမှမဟုတ်သူ့ဘက်ကိုယ့်ဘက်အမျိုးတွေကိစ္စနဲ့ပတ်သက်ပြီးတော့လုံးဝလက်မလျှော့နိုင်ဘူးလားဆိုတာကိုပြန်ပြီးစဉ်းစားစီချင်ပါတယ်တကယ်လုံးဝမဖြစ်နိုင်တော့ဘူးဆိုတာသိကြသွားရင်တော့စိတ်ပြက်အောင်လုပ်မယ်ဆိုရင်ကွာရှင်းစာချုပ်ကိုလည်းရှင့်နေလို့တရားရုံးတို့ကနေတစ်ဆင့်ဆင့်ခေါ်တာမျိုးပဲလုပ်ပါသူနဲ့တွေ့ဆုံမဲ့အချိန်ဆိုလည်းတူဦးတည်းသွားတာမဟုတ်ဖိနဲ့ရှင့်နေဒါမှမဟုတ်တကယ်ချင်းအဖို့ခေါ်သွားပါကွာရှင်းပြည့်စဲပြီးပြီဆိုရင်သူဆက်တွေ့လို့လည်းလမ်းမမီတဲ့နေရာမျိုးမှာခဏတစ်ဖြုတ်ရှောင်နေတာမျိုးလုပ်မယ်ဆိုလို့ရှင်လဲဆက်တွေ့နေသွားပြီးတော့တွေးအေးသွားနိုင်ပါတယ်ဒီစီစဉ်လေးမျိုးသမီးကရာသီလာနေတဲ့အချိန်မှာအတူနေခြင်းစိတ်ပူဖြစ်ပါတယ်ရာသီလာတဲ့အချိန်တနေ့နှစ်ချိန်ဆက်ဆံတာမျိုးတွေရှိပါတယ်ဘေးထွက်ဆိုးကျိုးဖြစ်နိုင်ပါသလားခင်ဗျာတဲ့ရာသီလာချိန်မှာအတူနေရင်မျိုးသမီးတွေအတွက်ကြိုက်ခဲတာတွေဘိုက်အောင်လာတွေတက်တာစီနိုင်ပါတယ်ဒါပေမဲ့ကာလတာယောဂါဒါမှမဟုတ်သွေးကနေတဆင့်ကူးစက်တက်တဲ့ယောဂါတွေလိမ်မတဆင့်ကူးစက်တက်တဲ့ယောဂါတွေဖြစ်နိုင်ခြေရှိသလိုကိုဝင်လဲရနိုင်ခြေရှိတာကြောင့်ကွန်ဒွန်းကုံမမေးမလျော့ပဲအသုံးပြုပေးဖို့တိုက်တွန်းချင်ပါတယ်ရှင့်ဆိုတော့ဒီအစီအစဉ်လေးကိုပတ်စင်အင်ကာဗိုတူဟူးနဲ့ကြာတာပရိနိညမြန်မာစံတော်ချိန်9နာရီတိုင်းမှာထုံးလွှင့်ပေးလိရှိပါတယ်တပတ်တာလုံးတင်ဆက်ပေးခဲ့တဲ့အစီအစဉ်တွေကိုစုစည်းပြီးတော့စနေတနင်္ဂနွေညမြန်မာစံတော်ချိန်9နာရီတိုင်းမှာလည်းပြန်လည်ထုံးလွှင့်ပေးလိရှိတာကြောင့်မလို့စောင့်မျှော်နားဆင်ကြကြဖို့ဖိတ်ခေါ်ပါတယ်ရှင့် Thank you.